Ya, alo, ¿no? Mingla ba, no concepto are. So, Mingla no. ba. Ah. Me, me. So, brigade apaga, general, ¿no? Sato muilo, que ya de. Di amare ga bo di ya go be di ma shi de inga win jin ni go bian de si sin win ga ma phit par de lo pei lo phaya ga lo ni dai asa jwe ni de no ai asa jwe jin go sa taot de tu ga be no ji thwa nai ne phit de di ma shi de inga win jin a yau si dai ha no crypto net tat tu ni phit la bo twe phaya ha to su ri go asa jwe ni de so de a ya li go no u sa ကျွန်တော်တတိပေးခြင်းပါတတိပေးပါတယ်လို့အဲ့တော့ကျွန်တော်စန်းစာနှစ်ပိုက်လောက်ဖတ်ခြင်းပါတယ်ရှင်ပေထရုဩဝါဒစာပထမဆုံးเนาะအခန်းကြီးနှစ်အငယ်25เนาะတစ်ပေနှစ်25သင်တို့သည်အထက်ကလမ်းလွဲ၍ပျောက်တော်တိုးကဲ့သို့ဖြစ်ကြ၏ယခုမှယခုမူကားတိုးဒိန်ကြီးဟုသောသင်တို့၏စိတ်များတို့ကိုအောက်ဆိုကြည့်ရှုတော်မူသောအရှင်ထံသို့ပြန်ရောက်ကြပြီတဲ့အဲ့တော့ recovery နော်ပြန်လည်ရယူခြင်းမှာတော့တင်တို့ဤစိတ်များကိုလို့ပြောထားတယ်နော်ဒီယူဒတန်ကျမ်းမှာတော့တင်တို့ရဲ့ဝိညာဉ်များလို့ပြောထားတယ်အဲ့တော့အင်္ဂလိပ်လိုဘာသာပြန်ကြည့်တဲ့အခါမှာ overseers of your souls နော်တင်တို့ရဲ့စိတ်များကိုတဲ့နော်အောက်ဆိုကြည့်ရှုတော်မူသောအရှင်ထံသို့ပြန်ရောက်ကြပြီတဲ့အဲ့တော့ကျွန်တော်တို့လမ်းလွဲတက်တယ်ဆိုတော့ဘာလဲဆိုလို့ရှိရင်လမ်းလွဲတာကစိတ်နော်စိတ်ဆိုတာကဟုတ်ပြိဿံသုံးတဲ့စိတ်မဟုတ်နော်ကိုယ့်ရဲ့စိတ် soul ဆိုပြောတာနော်နောက်ဂျမ်ဘိုက်တဘိုက်ကတော့ဘာမှလဲဆိုလို့ရှိရင်ရှောလမုန်နော်ရှောလမုန်သခင်အခန်း1ထဲမှာရှောလမုန်သခင်အခန်း1အငယ်9ထဲမှာနော်အငယ်9မှာကျမနှစ်သက်နှစ်လိုရာအရှင်ကိုတော်ဒီတိုးများကိုအဘယ်မှာထိန်းတော်မူဒီကို၎င်းမွန်းတက်ချိန်တိုင်းအဘယ်မှာအရိတ်ခိုစေတော်မူဒီကို၎င်းပြတော်မူပါကျမဒီအခြားတပါသောတိုးထိန်နောက်သို့အဘယ်ချောက်လမ်းလွဲ၍လိုက်ရပန်အနီးနော်ဆိုအဲ့တော့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ဗာအကြောင်းကိုအတူတကွအစဉ်ချင်းမွေလောစားသုံးခဲ့ရလဲဆိုလို့ရှိရင်ဖရာသခင်အတိုင်းထိန်းကြောင်းခြင်းအဲ့တော့ထိန်းကြောင်းခြင်းလို့ပြောတဲ့အခါမှာတော့ဒီစကလုံးကိုကျွန်တော်ကြားဘူးတယ်အထူးသဖြင့်ကျွန်တော်တို့နော်ဆိုမိသားစုရှိတဲ့လူအားလုံးကကိုယ့်ရဲ့မိဘရဲ့ထိန်းကြောင်းခြင်းကိုကျွန်တော်ခံခဲ့ဘူးတယ်အဲ့တော့မိဘရဲ့ထိန်းကြောင်းခြင်းကိုခံရဘူးတဲ့သားသမီးတော်တော်များများကနော်ဆိုဗာလဲဆိုလို့ရှိရင်ချို့မိဘတွေကိုစိတ်နာတယ်เนาะကျွန်တော်ကိုယ်တိုင်เนาะမိဘတွေရဲ့ထိန်းကြောင်းခြင်းကိုကိုယ်တိုင်ခံရပြင်မဲ့ကျွန်တော်ကိုယ်တိုင်မိဘတွေကိုစိတ်နာခဲ့ဘူးလေဆိုတော့เนาะထိန်းအဲ့တော့ဘယ်လိုကဲ့လို့ထိန်းကြောင်းမလဲဆိုလို့ရှိရင်ဖရာသခင်အတိုင်းထိန်းကြောင်းတတ်ဖို့လိုတယ်ဆိုတာเนาะဒါလေးကိုကျွန်တော်အတူတကွအစဉ်ချင်းမွေ့လောဖို့ဖြစ်ပါတယ်အဲ့တော့တိုးတွေဟာလမ်းလွဲတက်တယ်တဲ့เนาะတိုးတွေဟာလမ်းလွဲတက်တယ်ဒါကြောင့်မလို့ထိန်းကြောင်းခြင်းခံရဖို့လိုတယ်အဲ့တော့ကျွန်တော်တို့အထူးသဖြင့်ထိန်းကြောင်းခြင်းခံရတဲ့သူနဲ့ထိန်းကြောင်းတဲ့သူလို့ရှိရင်ကျွန်တော်တို့အများအဖြစ်နော်ခရိယန်ဘာသာဝင်တွေကတော့ဘာကိုပဲမြင်လဲဆိုလို့ရှိရင်တိုးတိန်လို့ပြောလို့ရှိရင်ကျွန်တော်သင်ဥစ္စာလို့မြင်တယ်နော်နော်အထိန်းခံရတဲ့သူတွေဆိုလို့ရှိရင်ဒါကျွန်တော်အသင်းသူအသင်းသားတွေကိုမြင်တယ်ဒါဒီလိုမျိုးကျွန်တော်မြင်ခဲ့ဘူးတာနော်အဲ့တော့ကျွန်တော်တို့ရဲ့စစ်မှန်တဲ့တိုးတိန်ကတော့ဖရာသခင်ကိုတော်တိုင်းပဲဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုနိုင်ကိုကတော့စစ်မှန်တဲ့တိုးရင်းဖြစ်တဲ့ဖရာရဲ့တော့ထိန်းကြောင်းခြင်းကိုကိုတိုင်ကနော်ဆန်ငတ်ခြင်းကိုတိုင်ကတော့တိုးရင်းဖြစ်တဲ့ဖရာရဲ့ထိန်းကြောင်းခြင်းကိုမခံဘဲနဲ့တော့ကျွန်တော်တို့ကသူတပားကိုနော်ကိုရဲ့သားသမီးတွေကိုနော်ကိုရဲ့အသင်းသူအသင်းသားတွေကိုကိုရဲ့ညီကိုအင်္ဂါဝင်ချင်းမောင်နှမတွေကိုဖရာသခင်အတိုင်းထိန်းကြောင်းနိုင်မှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့ကနော်ဖရာသခင်အတိုင်းမထိန်ကြောင်းတက်တော့ကျွန်တော်တို့ရဲ့ထိန်ကြောင်းခြင်းမှာကျွန်တော်တို့အစိုးတရားပြုတာဒီနိုင်လိုမင်းထက်ပြုတာဒီပါလာတက်တယ်။တော့ကျွန်တော်ကတော့ဒီမှာကျွန်တော်ကခလေးတွေကိုထိန်ကြောင်းတဲ့အခါမှာအဲ့တော့ခလေးတွေကိုကလေကိုဖြစ်ချင်တဲ့တိုင်းပဲကိုကဖြစ်စီချင်တာ။ဒါပေမဲ့ဖခင်ရဲ့ဖြစ်စီချင်တိုင်းတော့ကျွန်တော်ကမဖြစ်ဘူး။အဲ့တော့ကိုဖြစ်စီတိုင်းပဲဖြစ်တော့ကိုရဲ့အတ္တ
ကိုယ့်ရဲ့လောဘတွေကိုယ့်သဘောတဘာဝနဲ့ထိန်းចောင်းတဲ့အခါမှာဘာ ਈ ပါလာဆိုရင်နိုင်လိုမင်းထက်အစိုးတရားပြုတာ။နော်အဲ့ဒါ ਈ ပါလာ။ဒါကနော်ရှင်ပေတရုဩဝါဒစာပထမဆုံးအခန်းကြီး ကောင်းကင်ဘုံအဖခမဲတော်ရဲ့ထိန်းကြောင်းခြင်းကိုသူ့ရဲ့အသက်ရှင်စဉ်တလျှောက်လုံးမှာသူဟာအဲ့ဒီခမဲတော်ရဲ့ထိန်းကြောင်းခြင်းကိုနော်သူခံခဲ့တယ်ခံခဲ့တယ်အဲ့တော့ယေရှုဟာလူသားတယောက်ဖြစ်ပါလေနဲ့သူ့ထဲမှာအသက်ရှင်ပြီးနေတဲ့ခမဲတော်ရဲ့ထိန်းကြောင်းခြင်းကိုသူဟာဝန်ခံအသက်ရှင်နေတယ်ခမဲတော်နဲ့သူဟာတလုံးတဝရဖြစ်တယ်တလုံးတဝရဖြစ်တယ်ဒါယောဟန် 33 reproduction ဆိုတော့ယေရှုဟာအသက်ရှင်ခြင်းဟာကျွန်တော်တို့ရဲ့ဆန်နှုန်းဆန်နမူနာဖြစ်တယ်အဲ့တော့နော်ဆန်နမူနာဖြစ်တယ်သူကတော့ဘာမှလို့ဆိုရင်သူကဘယ်လိုပြောထားလဲဆိုလို့ရှိရင်နော်ရီပရိုဒက်ရှင်လို့ပြောတယ်ရီပရိုဒက်ရှင်ဆိုတော့ယေရှုဟာအသက်ရှင်ခြင်းမှာနော်သူ့ကိုထိန်းကျောက်ပေးတဲ့ဖခင်ကိုသူထုတ်လုပ်ခဲ့တယ်လို့ပဲကျွန်တော်တို့လက်ထပ်ပြီးတော့နော်ကိုယ့်ထက်မှာလိုက်ကျွန်းတဲ့ဖခင်ကိုလည်းပြန်ထုတ်လုပ်တတ်ဖို့အဲ့တော့ဒါကြောင့်မို့ကိုယ့်ထက်ကဖခင်ရဲ့အသက်ရှင်ခြင်းထွက်လာဖို့အတွက်ကျွန်တော်တို့ကဘာလဲဆိုရင်နေ့တိုင်းကျွန်တော်ထိန်းကျောင်းခြင်
ari no gazon yue ka le anwan no tu a ho to ri ko tha ya so da ga ba le so pya sa da no ai ho ai pai shin ya ni to pya sa da a lo to pya sa lo tu a ba le so ai chano a to ri ko asa jwe ba au asa jwe ba au ne tu a ji lo gazon yue de ya le no nwan ni de ma lat sat bu a lo chano kle ya a ra ko chano video de ma chano facebook ma tin tha li no to ri ko asa jwe le ji lo to ri a ngam ma ya ai anwan a phat ko sa ja da အဲ့တော့ကျွန်တော်အမျိုးသမီးမှာဘာဖြစ်လို့တိုးရဲအလောက်ထိเนาะဟိုအဆာဆာဆိုမေးကြည့်ရတယ်အဲ့အဆာရောင်းတဲ့လူပါတယ်မဟုတ်တဲ့အဲ့လိုအဆာငတ်ထားမှာတဲ့လူတွေလာကြွေးတဲ့ခါမှာလူတွေကအငမ်းမရเนาะတိုးရဲအငမ်းမရစားတော့ဘာဖြစ်လဲအေးဘာဖြစ်လို့ဆိုအဲ့ဒါအားကြတယ်ပေါ့နောက်တော့အဲ့ဒါမှလည်းတို့အဆာရောင်းသွားတယ်အဲ့တော့ဘာလို့ဆိုဒီပင်နေငါမှာအဲ့တော့အခုတိုးရဲနေရဘာနဲ့တူနေဆို
ကျွန်တော်တို့ရဲ့စစ်မှန်တဲ့တော်ရင်ကြတော့အဲ့လိုမဟုတ်ဘူး။တော့ကျွန်တော်တို့ရဲ့စစ်မှန်တဲ့တော်ရင်ဖြစ်တဲ့ခရစ်တော်ကြတော့တော့ကျွန်တော်တို့ကိုအစာเนาะအစာဝါလင်စေခြင်း။ဒါဆိုအဲ့အစာဖြစ်တဲ့ပုတ်တူကိုတိုင်းကအစာဖြစ်ပြီးတော့ဖခင်မှာဖြစ်တိုင်းเนาะကျွန်တော်တို့ကိုထပ်တူထပ်မြတ်ဖြစ်စေခြင်း။အဲ့တော့ကျွန်တော်ညီအကိုတယောက်ကသူကတတ်တယ်ခံတယ်။ဒီပေါင်းစည်းခြင်းကိ
ကျွန်တော်အေယာကွန်လည်းမရှိပါဘူးเนาะခန္ဓာထယ်ဝမ်းနဲ့အဆောက်အဦပစ္စည်းတွေလည်းမရှိဘူးเนาะဟိုစတူဒီယိုမျူစစ်နဲ့ပတ်သက်ပြီးတော့ဒီ instrument တွေလည်းဘာမှမရှိပါဘူးတဲ့သူပြောတာလေသူကတကယ်တော့ဟိုဖခင်ကြောင့်အကြီးကြီးအေယာကွန်နဲ့စိတ်ညောင်အေးနေအေးအဲ့လိုရနာလာသူတိတ်ခန့်တာကျွန်တော်ကိုယ်တည်းသွေးဆောင်တဲ့အရာဒီနေ့ခန္ဓာတော်အထက်ကိုရောက်လာဖို့အတွက်သွေးဆောင်တဲ့အရာပါလဲဆိုအစာပဲတဲ့အဲ့ဒါထိန်းကြောင်းချင်းခံရဒါကြောင့်မို့ကျွန်တော်တို့ရင့်ကျက်ကြီးထွားဖို့ဆိုရင်ကျွန်တော်ထိန်းကြောင်းချင်းခံရမှုလို့အဲ့တော့ထိန်းကြောင်းချင်းလို့ပြောတဲ့ခါမှာကျွန်တော်လုံအပ်သမျှအားလုံးကိုတော့တို့ရင်ဖြစ်တဲ့အရှင်ကတိမြင်ပြီးတော့သူဟာအဲ့ထိန်းကြောင်းမှုပြုနေတယ်အဲ့တော့မိဘတယောက်ကကိုယ့်ရဲ့သားသမီးကိုထိန်းကြောင်းတဲ့အခါမှာသူကလေအစာငတ်ထားပြီးတော့တော့ကျိုးမွေးတာမဟုတ်ကိုယ့်ရဲ့လိုအပ်တဲ့အဝတ်အစားเนาะကိုလိုအပ်တဲ့အစာအသောက်
ကိုလိုအပ်တဲ့ကျန်းမာရေးပညာရေးအဲ့ဒါကိုသူကလစ်လျူရှုပြီးတော့ထိန်းချုပ်လာမှာမဟုတ်ဘူးအဲ့တော့တိုးတွေကိုနော်ဟိုအစာငတ်ထားပြီးတော့လူတွေအကြိုက်အစာကျွေးပြီးတော့ဟာဟာလေလုယာပရိသတ်တော်ဆိုပြီးတော့လေကျွန်တော်တို့အငမ်းမရနဲ့အဲ့လိုမျိုးသူကထိန်းချုပ်လာမှာမဟုတ်ဘူးဆိုစစ်မှန်တဲ့အစာဖြစ်တဲ့ဖျားကုံတို့လိုက်ကသူကုံလိုက်ကအစာဖြစ်ပြီးကျွန်တော်တို့ကိုထိန်းချောင်းချင်းချွေးမွေးနေတာဖြစ်တယ်အဲ့တော့ထိန်းချောင်းချင်းလို့ပြောတဲ့ခါမှာကျွန်တော်တုံတင်ချင်းပါတယ်ထိန်းချောင်းချင်းလို့ပြောတဲ့ခါမှာချွေးမွေးချင်းပါတယ်အဲ့တော့တုံတင်လို့ပြောတဲ့ခါမှာကျွန်တော်တို့ဟာเนาะကျွန်တော်တို့ကိုနိုင်ကိုကအများကြီးတုံတင်ဘူးတယ်အဲ့တော့ကျွန်တော်ကျန်းစာတင်ဘူးတယ်เนาะကျွန်တော်တရားဟောဘူးတယ်ဒါပေမဲ့မြောက်များစွာသောအချိန်ဒီမှာကျွန်တော်တို့ကတုံတင်ခြင်းတွေကိုပြုပေပေမဲ့စစ်မှန်တဲ့ထိန်းချောင်းချင်းကိုကျွန်တော်မသိခဲ့ဘူးစစ်မှန်တဲ့ထိန်းချောင်းချင်းကိုမသိတော့ဒီမြေကြီးပေါ်မှာသာသနာเนาะသာသနာပွားများဖို့ဆိုပြီးတော့အပြိုင်ဆိုင်လုပ်တယ်အဲ့တော့ကျွေးမွေးခြင်းလို့ပြောမှာယေရှုကိုယ်၌ကိုကသူ့ရဲ့တပည့်တော်တွေနဲ့အတူသူကိုယ်တိုင်เนาะဒီလိုမျိုးเนาะကျွန်တော်အင်္ဂါဝင်ခြင်းထိတွေ့ဆက်ဆံပြီးတော့သူကိုယ်တိုင်ထိန်းချောင်းခဲ့တယ်လို့ဒါတွေမကဘူးတေခြင်းအပြန်ရှင်တဲ့ယေရှုခရစ်ကြတော့အဲ့ဒီသူ့ရဲ့တပည့်တော်ရဲ့အထက်မှာပြန်ကင်းဥပြီးတော့အတွင်းထိန်းအနေနဲ့ထိန်းချောင်းပေးတယ်เนาะထိန်းချောင်းခြင်းတဲ့မျိုးเนาะအဲ့တော့မြေကြီးဆိုင်ရာထိန်းချောင်းခြင်းမှာတော့ယေရှုကတပည့်တော်နဲ့အတူတူနေနေညံ့ညံ့သွားပြီးတော့သူကိုယ်တိုင်เนาะထိန်းချောင်းခဲ့တယ်လို့ပဲတေကျက်ပြန်ရှင်ပြီးတော့အဲ့ဒီတေကျက်ပြန်ရှင်တဲ့ယေရှုခရစ်ဟာအဲ့ဒီယုံကြည်လက်ခံတဲ့သူ့ရဲ့เนาะတပည့်တော်တွေမှာပြန်ဝင်ပြီးတော့လည်းထိန်းချောင်းတယ်အဲ့တော့ယေရှုယေပေအဲ့တော့အထူးသဖြင့်ပုဂ္ဂိုလ်ကတော့ပေတရုပေါ့เนาะပေတရုကယေရှုရဲ့ထိန်းချောင်းခြင်းကိုသူနဲ့အတူတူသွားနေเนาะမြေကြီးပေါ်မှာအတူတူသွားနေထိန်းချောင်းခြင်းကိုခံခဲ့တယ်လို့ပဲတေကျက်ပြန်ရှင်တဲ့ယေရှုခရစ်ကအဲ့တော့ပေတရုအထက်ကနေပြီးတော့ဆက်လက်ပြီးတော့ထိန်းချောင်းနေတယ်အဲ့တော့မြေကြီးဆိုင်ရာထိန်းချောင်းခြင်းထဲမှာထိန်းချောင်းရင်နဲ့ပေတုဟာလမ်းလွဲတက်တယ်လမ်းလွဲတက်တယ်ဒါကြောင့်မလို့ပေတုဟာတခါတည်းကျတော့အသွေးအသားထပြောလိုက်တခါလေဖျားကိုဒီအသွေးအသားကချစ်တဲ့စိတ်နဲ့ပါလေသူထပြောတဲ့ခါမှာမလွဲသွားပြန်ဖျားရဲ့စီမံကိန်းနဲ့လွဲသွားဘူးဒါပေမဲ့အဲ့ဒီတေချာပြန်ရှင်တဲ့ယေရှုခရစ်ဟာပေတုအထဲကိုရောက်သွားအတွင်းထိန်းနဲ့သွားသွားတဲ့ခါမှာကျတော့သူ့ရဲ့ပေတုရဲ့ life ကပါလေရင့်ကျက်ကြီးထွားသွားတယ်အဲ့တော့ကျွန်တော်ထိန်းချောင်းခြင်းလို့ပြောတဲ့ခါမှာဘာလို့ဆိုရင်ဖျားနဲ့လူနဲ့တလုံးတဝတဲ့ဖြစ်သွားဖို့အဲ့လောက်ထိဖျားကရည်ပဲထားတာเนาะဖျားနဲ့လူနဲ့တလုံးတဝတဲ့ဖြစ်သွားဖို့အဲ့တော့ထိန်းချောင်းယနေ့ထိန်းချောင်းခြင်းလို့ပြောတဲ့ခါမှာသူကကျွေးမွေးခြင်းပါတယ်ဘာလဲဆိုရင်ကျွန်တော်တို့စစ်မှန်တဲ့အစာဖြစ်တဲ့ခရစ်တော်ကိုကျွန်တော်စားသုံးဖို့တယ်ဒီမှာအင်္ဂါဝိညာဉ်ရောက်ရှိလိုက်အင်္ဂါဝိညာဉ်အရောက်စီတိုင်းเนาะကျွန်တော်တို့စစ်မှန်တဲ့ထိန်းချောင်းခြင်းတိုးတွေကိုပမာအစာကျွေးတယ်ယနေ့ကျွန်တော်လည်းတော်တော်များများကျွန်တော်ရဲ့အင်္ဂါဝိညာဉ်ညီကိုမောင်နှမတွေကိုနော်စစ်မှန်တဲ့အစာနော်စားသုံးတတ်ဖို့အတွက်ဒီနေ့ပေါင်းစည်းခြင်းနဲ့မှရောက်လာဖို့ကျွန်တော်ကိုယ်တိုင်ဆွဲခေါ်ခဲ့တာရှိပါတယ်နော်တချို့လည်းနားမလည်ဘူးနော်ဆိုတော့ဆွဲခေါ်ဒီမှာရှိတဲ့အင်္ဂါဝင်ခြင်းနဲ့စစ်မှန်တဲ့နော်အစာဖြစ်တဲ့နော်အစာကိုစားသုံးဖို့ဆိုလို့ရှိရင်ကျွန်တော်ရဲ့အင်္ဂါဝင်ခြင်းတွေကိုနော်စစ်မှန်တဲ့အစာကိုစားသုံးတတ်ဖို့အတွက်ကျွန်တော်တို့ကသူတွေကိုပမာအစာကျွေးလဲကျွေးနေရဖြစ်တဲ့ခန္ဓာတွေကိုရောက်ရှိလာဖို့အတွက်ကျွန်တော်တို့ကပါပဲလေသူတို့ကိုထိန်းချောင်းတတ်ဖို့ကိုယ်တိုင်နော်စစ်မှန်တဲ့အစာဖြစ်တဲ့အစာကိုစားသုံးပြီးတော့ထိန်းချောင်းခြင်းခံနေသလိုပဲကျွန်တော်တို့ ਨੇ ပတ်သက်တဲ့ကျွန်တော်ရဲ့အင်္ဂါဝင်ခြင်းနော်ကျွန်တော်ရဲ့မိသားစုဝင်နော်ဒီနေ့ခန္ဓာတော်တွေကိုရောက်ရှိလာဖို့နော်ထိန်းချောင်းခြင်းတွေကိုရောက်ရှိလာဖို့အတွက်ကျွန်တော်တို့ဟာနော်သူတို့ကိုထပ်ဆင့်ထိန်းချောင်းခြင်းနော်ပြုဖို့လိုအပ်တယ်အဲ့တော့ပေတရုကိုယေရှုကပဲငါ့ကိုချစ်လားတဲ့နော်ယောဟန်17မှာလေငါ့ကိုချစ်တယ်ဆိုရှင်တိုးတငယ်တို့ကူလို့ပြောတယ်တိုးတငယ်နော်ကျွေးမွေးပါဒါ27ထဲမှာနော်ယောဟန်17ငယ်15မှာအဲ့တော့16မှာပါဆိုရှင်ငါ့ကိုချစ်လားတဲ့ငါ့ကိုချစ်တယ်ဆိုလို့ရှိရင်နော်ငါ့တိုးတွေကိုထိန်းချောင်းပါအဲ့မှာထိန်းချောင်းခြင်းပါလာတယ်သူကသုံးကမြေနောက်ဆုံးတစ်ခေါက်ငါ့ကိုချစ်လားငါ့ကိုချစ်တယ်ဆိုလို့ရှိရင်တဲ့ငါ့တိုးတို့ကိုကျွေးမွေးပါအဲ့တော့ကျွေးမွေးပါလို့ပြောတာနှစ်ခေါက်ရှိတယ်နော်ထိန်းချောင်းခြင်းကတော့ဒုတိယတစ်ခေါက်ပါပေါ့အဲ့တော့ပထမကျွေးမွေးခြင်းမှာတိုးတငယ်သူက lamps တိုးတငယ်လေးအဲ့တော့တိုးတငယ်လေးကိုအစာကျွေးအစာကျွေးအစာကျွေးနဲ့ရင့်ကျက်ကြီးထွားလာတဲ့ခါမှာထိန်းချောင်းခြင်းနော်ထိန်းချောင်းခြင်းထိန်းချောင်းခြင်းပြောတခါနော်အရွယ်ရောက်တဲ့ခါမှာနော် lamps ကတိုးတငယ်ကနေပြီးတော့ sheep နော်အဲ့တော့အရွယ်ရောက်လာတဲ့ခါမှာထပ်ပြီးတော့အကျွေးတယ်ဒါမျိုးရှိတဲ့ဒီမှာရှိတဲ့အင်္ဂါဝင်ခြင်းနေတစ်ချိန်တုန်းကကျွန်တော်စားတော့မွေ့လျော်ခဲ့ရတဲ့အစာနဲ့နော်အခုအရွယ်မှာကျွန်တော်စားတော့မွေ့လျော်ရမယ်ထိန်းချောင်းခြင်းခံမယ်အရွယ်မတူတော့ဘူးနော်ရင့်ကျက်ကြီးထွားဘူးဒါကြောင့်ထိန်းချောင်းခြင်းလို့ပြောတဲ့အခါမှာကျွေးမွေးခြင်းလို့ပြောတဲ့အခါမှာကျွန်တော်အရွယ်တစ်ခုရောက်ပြီးတော့ရင့်ကျက်ကြီးထွားဖို့လိုတယ်ကို
no blessing two so what do you tili do you chit no at all nago chilla general the chain or general rubble or payaya chicho no can get it the talon go back canada never go I didn't know what was it payali the talon a chicken up one of the was it at all a chicken at general payaya chicken can it to payaya the board of our boy tina lily boy about it payago pian chit the ladder the jambu yishuka me nago chilla nago chilushi not do it to move not do it go tame by the brother ဒီမှာရှိတဲ့အင်္ဂါဝင်ချင်းအရောက်စီတိုင်းဒီထဲမှာဇွန်နဲ့မှာเนาะဒီခန္ဓာတော်ပေါင်းစည်းခြင်းနဲ့မှာအနည်းဆုံးเนาะတနေ့အထက်တော်ရှိကြမှာကြီးပဲတချို့လည်းနည်းနည်းအဲ့တော့ကျွေးမွေးခြင်းခံရပြီးတနေ့နည်းနည်းအရွယ်မှာလေကြီးထွားရင်းကျက်ခြင်းဆိုတာရှိတယ်ကိုယ်တိုင်ကျွေးမွေးခြင်းခံလို့ဗာလေကိုယ့်ရဲ့အင်္ဂါဝင်ဒီဇွန်နဲ့ကိုရောက်ရှိလာစေခြင်းနဲ့လေမဟုတ်လားခန္ဓာတော်ပေါင်
semane asa go sa tong tap pu semane asa sa tong tham ji thwa yin chit la ji thwa yin chit la ma ba ne phaya ne ta long ta wa de phit la ma na mo thain chang chin jwe mwe chin ha phaya ne ta long ta wa de phit la pu yesu ku nai ga ai phaya thain chang jwe mwe chin khan myo phaya ne tu na ba le ta long ta wa de phit la pu thon ni tu chano ro ha le no phaya ye thain chang chin jwe mwe chin khan myo phaya ne ta long ta wa de phit la pi lo Chanoruku Apia to the Bagula Pale. A semane, Paya Nila and Dine, Paya at Dine, Jumujin, Tainjong Tapu a bit. Arago thing you would look at it. Nothing you would look at it. Yeshua, do yet the bed with the Tainjong, Jumuine, Eddie, do yet, no, do chit it, do yet Luria Babble, do chit it, do yet Luria Apia to her Babson. To go to Nimbek. Two year at Deku, said the yard. And all Ajima by Jump was in Jota. Jota had a Toriko Tainjong. Toriko Jumuid. And all Chino, Yotaga, Nigurema, do a good to Jan Tainjong. And all So San Jinu Purekama, So San Jim Malagama, Tainjong Jin. And a Tainjong Boso in Babylon. Ogusin Genoga, O Genoa Data Media Tainjong. And a Tainjong Nekama. Clearly, Nya Ibesuro, General Arnold, Arnold, General the Border could ten John Lumia. At a ten chong ne duali, nah, not they would have been. At a not they would be only Macabu, no, so ten John a seven at ten John Asia, Payago right there. At Paya at the Gubana, Gua Yayu Dapu. Paya at the Gu Yau Dachin machine, nah let at the Macan Lubesu, you know, I am a better than I get in Yemi Pidoma. Better than I did, didn't you? The Jambo Chetonjigo in our way, a job she then go out, ten chong there do solution, go ten chong can do the upin, go out chopetching can, not they both up in. I'll be sent hard. They both up in this solution, huh? Not they will never go, go to my attention, be the paya at the seminary ten chong yam. But I'm also ten chong jikan, a general go and kill it. And a general go naiko got paya ten chong jin, Jumujin McCann Bennett or Tubago, ten chong Jumuta Puro, below Mamma Pinna. The better he has, you shouldn't need any of that wine there. Not in God when you up here. No, you should have been like 10 jobs. You can do you should have let you go in God when you do 10 jobs. Get you. Tapi do the championship and put all your at the championship at the 10 jobs. I would generally 10 jobs in the new Piaga 10 jobs. At the end of the South Akama, General, no, General D, the Mandor, Prophet, You know, Ingali, Teosia, Saya, so go DDD, Sujesu, Hamune. A Sujesu, Sura, Ari Attacker, Tainjong Jim McCamp, and a Generoa, Tainjong Bell Solution, or Generoa, the Logamaro, Nayatania position, no, Athenoma Pippi, a Puesima Pippi, a Niatania Yab General, I'll Tainjong Amu, General Simon at position, Naya, a Simangali. A twinaga attention, be that Paya at the A gong about that yada, a general seman at position. A position seman at position animal, ten chong general grand Cambodia. And as no naga to the bagu, no nasi alone, Mohodo. No, a seman at position, a good general guardo, a ten or mazu, general Nayari Maduli, no Nayamadu, a daughter do thing, a daughter thing, Osea, do our Okata.
အဲ့တော့ကိုယ်နိုင်ကိုကအဲ့နေရာတွေခွဲထားဆိုအဲ့ဒါကအသိတော်တိဆောက်ကိုခန္ဓာတော်တိဆောက်ကိုအဲ့တော့ခန္ဓာကိုတိဆောက်ခြင်းကိုမမြင်ဘဲနဲ့ငါ့ကိုဘုရားကဒီယာဓုပေးထားတယ်နော်ဒီနေရာပေးထားတယ်ဆိုတာကဒီမြေကြီးပေါ်မှာကျွန်တော်ဒီယာဓုအဖွဲ့အစည်းတစ်ခုနော်ပေါ်ထွက်လာဖို့မဟုတ်ဘူးခန္ဓာတော်တစ်ခုပေါ်ထွက်လာဖို့ခန္ဓာတော်ပေါ်ထွက်လာဖို့ဒီခန္ဓာကိုကြီးထွားဖို့ရှင့်ကျွင်းမွေးတဲ့သူကသူ့ကိုယ်တိုင်ဖြစ်နေတာနော်သူ့ကိုယ်တိုင်ပဲဒါဆိုရှင့်သူ့ကိုယ်တိုင်ရဲ့စိတ်မနဲ့ကျွန်တော်တို့ကိုယ်တိုင်မဟုတ်တော့ဘူးကျွန်တော်နေရာနဲ့ကျွန်တော်နေရာနဲ့ကျွန်တော်ယာဓုနဲ့ကျွန်တော်ကကျွင်းမွေးနေတာတုံ့တင်တာမဟုတ်တော့အဲ့ဒါဆိုရင်ကျွန်တော်ကဗာလေအဖွဲ့အစည်းတစ်ခုဖြစ်သွားပါဆရာလောက်တာဖြစ်သွားပေါ့ကျန်းစာတင်နေတာဖြစ်သွားတရားဟောတာဖြစ်သွားပေါ့အဲ့တော့ကျွန်တော်တို့ရဲ့စစ်မှန်တဲ့ position အစ်စ်မှန်ကတော့ကောင်းကင်ဘုံတက်တဲ့ခမဲတော်ကိုယ်တိုင်တိုးတဲ့အရှင်ဖြစ်တဲ့ပုဂ္ဂိုလ်ကကျွန်တော်တို့ကိုယ်နဲ့နေ့တိုင်းကျွေးဝင်နေတယ်။ဒါပေမဲ့တစ်ပေ25မှာကျွန်တော်အရင်သိကြတဲ့ကြာကနော် overseer of your souls ကျွန်တော်တို့ရဲ့စိတ်နှလုံးများကိုတဲ့ကြည့်ရှုစောင့်ထိန်းနေ။အဲ့တော့တစ်သက်လုံးကကျွန်တော်တို့ကကျန်းစာဖတ်တော့ဝိညာဉ်လို့ပြောတာကိုဒီမှာတော့ तू ကစိတ်လို့ပြောထားတာ recovery ကျမ်းမှာစိတ်လို့ပြောအာဟုတ်ပါလားဆိုတာလေအခုမှမြင်ရတာ။ဘာကြောင့်ဆိုကျွန်တော်အားလုံးကျွန်တော်ရဲ့စိတ်နေသဘောထားတွေလွင့်ပြန့်နေတာအခုတစ်ခါလေကျွန်တော်တို့ဒီ body တိဆောက်ခြင်းနဲ့မှာခန္ဓာတိဆောက်ခြင်းမှာပေါင်းစည်းခြင်းနဲ့မှာရှိနေပေမဲ့ကျွန်တော်စိတ်အာရုံတခြားနေရာရောက်နေတာဒါကျွန်တော်တို့အားလုံးเนาะဒါကျွန်တော်တို့အားလုံးကျွန်တော်တို့ဆရာရှင်မှာမညာရမ်းပြောပြီးကျွန်တော်အားလုံးကတနေရာရောက်နေကြတာဒီမှာတစ်ခါလေအာမင်ထူးနေပေမဲ့လေစိတ်ကတနေရာရောက်ဒါကြောင့်မို့ကျွန်တော်စိတ်နေလုံးကထိချောင်းချင်းခံရဖို့လိုတယ်ဆိုတာအဲ့တော့ကျွန်တော်ပေါင်းစည်းခြင်းနဲ့မှာဆရာဆိုရက်ပါပြောဆိုရင်စိတ်မှာလေစိတ်မှာလေ cloud ဆိုလေ on off cloud မရှိဘူးမိ cloud လို့လေငါပိတ်လိုက်မယ်ဟဲ့ဆိုမိရက်သွားမရှိဘူးစိတ်ကဗာလေ auto ကြီးသွားနေတာစိတ်က auto အဲ့တော့အချိန်တိုင်းကဗာပဲလေ auto ကဗာဒီမြေကြီးဆိုင်ရာနဲ့ပဲလောကမှာဖြစ်ပျက်နေတဲ့အရာနဲ့ပဲအဲ့စိတ်ကဒါမို့စိတ်ကဗာလို့ပဲဆိုရင် on off လုပ်လို့မရတဲ့အတွက် cloud မဟုတ်တဲ့အတွက်ဗာတဲ့တစ်ခုပဲလို့တယ်ထိန်းချောင်းဖို့ပဲလို့တယ်ဘသူရဲ့ထိန်းချောင်းခြင်းဆိုတော့အထွန်းအသက်တည်းမှာအသက်ရှင်ပေးတဲ့ဖခင်ရဲ့ထိန်းချောင်းခြင်းကိုခံဖို့လိုအပ်တယ်တဲ့။နော်ဒါသိကောင်းတယ်။အဲ့တော့အများသောအားဖြင့်နော်ကျွန်တော်တို့စိတ်နှလုံးကလောကမှာဖြစ်ပျက်နေတဲ့အရာတွေ့ကြည့်လိုက်ခံစားပြီးတော့ဘာနဲ့လို့ဆိုလို့ရှိရင်ထိန်းချောင်းခြင်းမခံရဘူး။အဲ့တော့ထိန်းချောင်းခြင်းမခံရတဲ့စိတ်ဟာဘလို့မှခရစ်တော်ရဲ့စိတ်သဘောနဲ့ပြည့်စုံလာမှာမဟုတ်ကျွဲဝလာမှာမဟုတ်ဘူး။ကျွန်တော်တို့ညီကိုတွေအတူတကွဒီနော်အသက်အသက်ဖြစ်တဲ့ဒီနှုတ်ကပတ်တော်ကိုစားသုံးလာတဲ့အခါမှာလေနော်ရင့်ကျက်လာတာတွေ့ရတယ်နော်ကျွန်တော်ဒါညီကိုတွေနော်ဒီမှာရှိတဲ့အင်္ဂါဝင်ခြင်းတွေလဲဒီအသက်ကိုစားသုံးကြည့်အပြင်မှာလက်တွေ့ဆက်ထိတွေ့ဆက်ဆံတဲ့အခါမှာလေဆိုအတ္တကရှိနေပါလဲနဲ့ပါလဲငင်းပယ်ခြင်းကညော့သွားတာဒါကျွန်တော်ညီအကိုကြီးတွေတွေ့နေအော်သူပြောင်းလဲသွားပါလားပြောင်းလဲဘာကြောင့်ဆိုအဲ့ပြောင်းလဲစေတာကလေကျန်းစာတက်လို့လည်းမဟုတ်ဘူးနော်ခုနကဘာလဲဆိုတော့ဒီအသက်ကိုစားသုံးတဲ့အခါမှာကြီးထွားခြင်းဆိုတာကနော် changes နော် transformation ပုံသဏ္ဍာန်ပြောင်းလဲခြင်းဆိုတာကျွန်တော်ဒီဘက် MR ထဲမှာ transformation နော်ပုံသဏ္ဍာန်ပြောင်းလဲခြင်းဆိုတာမြင်ရတယ်သူကနောက်ဆုံးဘာဆိုဘုံဝင်စားခြင်းတဲ့အဲ့တော့သွားနှိကုံချုပ်တယ်နော်ဒီတစ်ပတ်ထဲမှာလေနော်ဒီတစ်ပတ် MR ထဲမှာဆိုတော့ဒီမြေကြီးဆိုင်နဲ့ကောင်းကင်ဆိုင်ရာနော်ဒီ earthly ministry နဲ့ heavenly ministry အဲ့တော့ earthly မြေကြီးဆိုင်ရာနော်မြေကြီးဆိုင်ရာတာနာနဲ့ပဲကျွန်တော်အသက်ရှင်မဆိုရင်သူ့တာနာကိုယ့်တာနာနဲ့ဆရာတွေကပါလေဂုံပြိုင်နေကြအောင်ပါကောင်းကင်ဆိုင်ရာနော် heavenly ministry အဲ့တော့တေချာပြန်ရှင်တဲ့ခရစ်တော်ကြတော့ကိုယ့်ထမလာအသက်ရှင်တဲ့ခါမှာတော့အဲ့ကောင်းကင်ဘုံကဖြစ်ပျက်နေတယ်ကိုယ့်ထမလာရောဖြစ်စီဖို့နော်ဒီမြေကြီးဆိုင်ရာတာနာမှာကြောက်ယေရှုဟာဟိုဒီနော်ဒီကောင်းကင်ဆင်းသက်လာတဲ့ခရစ်တော်ကလူလာဖြစ်တဲ့အချိန်မှာသူကအကုန်ထားခဲ့ရတာအကုန်ထားခဲ့ရတာ။ဒါပေမဲ့တည်ခြင်းအပြန်ရှင်တဲ့နော်ယေရှုခရစ်ကြတော့ကောင်းကင်ဆိုင်ရာတာနာကိုကျွန်တော်ထက်မှလာတီးစေတာ။အဲ့ဒါတော့အကုန်ပါလာတာ။နော်အဲ့ယေရှုခရစ်ကအကုန်ပါလာ။ဒါမို့အသက်ရှင်စေတတ်တော်ဝိညာဉ်ဆိုအဲ့ပုဂ္ဂိုလ်ကအဲ့ဖျားဖြစ်ခြင်းအားလုံးကိုကျွန်တော်ထက်ကိုယူဆောင်လာပြီးတော့အဲ့တော့အဲ့အသက်ရဲ့အသက်တရားနော်ဒီကောင်းကင်ဆိုင်ရာတာနာထဲမှာကျွန်တော်ရောက်ရှိလာတဲ့အခါမှာကျွန်တော်ဒီမြေကြီးဆိုင်ရာသူ့တာနာကိုယ့်တာနာဆိုတာမရှိတော့ဘူး။အခုဒီမှာရှိတဲ့အင်္ဂါဝင်ရဲ့အရောက်စီတိုင်းကျွန်တော်တက်နေတဲ့ဖရာကြောင့်တောင်တောင်မတူကြဘူးနော်ဂိုင်းကနာနဲ့တူချင်မှတူလိမ့်မယ်အဲ့ဒါကမြေကြီးဆိုင်ရာပဲကြံခဲ့မဲ့အရာနော်ဆိုတော့အဲ့ဒါကအဲ့မြေကြီးဆိုင်မှာသွားရောယက်တီမယ်ဆိုလို့ရှိရင်အဲ့တွင်းမွေးခြင်းနဲ့မှာကျွန်တော်ရှိနေမယ်ဆိုလို့ရှိရင်ဘလို့မှကျွန်တော်တို့ခန္ဓာတော်တွေရောက်လာမဟုတ်ဘူးအဲ့ခန္ဓာတော်ရောက်လာခြင်းဟာဘာဆိုဒီကောင်းကင်ဆိုင်ရာတာနာနော်ဖရာရဲ့အသက်နဲ့တွင်းမွေးခြင်းထင်းချောင်းခြင်းကိုကျွန်တော်ခံလို့ရှိရင်ကျွန်တော်တို့ကလေအဲ့ဒါပါလဲဆိုလို့ရှိရင်နော်ဖရာသဘောတူမှာလဲကြွယ်ဝပြည့်စုံပါဖျားမှာဖြစ်တဲ့တိုင်းကျွန်တော်မှာဖြစ်လာ哦ဒါကြောင့်မို့ညနေအချိန်တိုင်းကျွန်တော်တို့ကဒီเนาะအသက်ရှင်ပေးနေတဲ့
เนาะดีโตเทนผิดแต่คริสต์เนี่ยเท้งจองจี้กูอตวินเท้งนี่เนี่ยในไดขันอยู่บ่รู้อัดตะโลเองกาวินญาณเนี่ยเตี่ยวเนาะเตี่ยวเนี่ยเตี่ยวจนเราดีมาเนาะสกาเปล่าเลยมั้ยเนาะเอ้ยญีม้าเอ้เนาะญีอโกเอ้ไม่วินเตบุล่ะนับพันชื่อเจนเนาะอะห่ากะเท้งจองนี่ล่ะเนาะซุมชื่อเนาะนอกตะบะจะมางารุบ่าซ้ามเนาะเนาะบ่าซาอุ่พ่แม่เนาะอะห่ากะบ่ซุเท้งจองจี้ เอ้อคริสต์เตียนเนี่ยชิดชินเมตตาจวยวาจองเนาะชิดชินกูเนาะขันยะลีลีเนาะพระญาติตบอตบอว่าโตยฤติลีลีโตยฤติฉิดเอ้อพระญาติสุดากะญัสสิเนี่ยมันมีญาบุดิญัสสิเนี่ยมันมีญาติพระญาติกูจนเราฉิดเลยสอบรู้ตะเตถูกเอ้อญัสสิเนี่ยมันมีญาติพระญาติญัสสิเนี่ยมันมีญาติคริสต์เตียนเราบ่รู้ฉิดเลยเตชะละตะคูก็တော့เอ้อคริสต์เตียนโกขันน่ะเองกาวินจีนี่เราบลาวก็อยู่เสร็จเลย เนาะကျွန်တော်အင်္ဂါဒီမှာရှိတယ်เนาะမတူညီရောက်တော့နေရာတွေမတူညီရောက်ဘူးအဲ့တော့ဟိုညီကိုဟိုဘယ်မျိုးကเนาะဘယ်ရွာကအင်္ဂါဝင်အဲ့သူ့မတွေ့တာကြာပြီเนาะအဲ့ဒါကလေအဖွဲ့စည်းထောင်နေတာမဟုတ်တော့အဲ့ဒါကဖယားရဲ့သဘောကျွေးမွေးခြင်းကိုခံရလေလေဖယားသဘောတော့ဘာလဲကျွယ်ဝလာလေလေအဲ့ဒါကဖယားကိုချစ်ပါတယ်ဆိုတဲ့တက်တည်เนาะတက်တည်เนาะဒီဟာကိုခံစားအဲ့ဒါကဆရာလုံးနေတာမဟုတ်ငါခေါ
glorifying body ဖြစ်သွားတာဖယားတဘောနဲ့ကြွယ်ဝလာလေကြွယ်ဝဖယားကျွေးမွေးခြင်းเนาะဖယားကိုစားစားစားနဲ့ဖယားမှာဖြစ်တယ်ကိုယ်မှာဖြစ်လာပြီးတော့ကြည်ဖယားနဲ့ကိုယ်နဲ့တလုံးတဝတဲ့ဖြစ်သွားပြီပါလေအဲ့ဒါ glorifying body ဖြစ်သွားတာဖယားဘုံနဲ့ပြည့်သွားတာဒါပေမဲ့ယေရှုကိုယုံကြည်လက်ခံတဲ့သူတိုင်းလေ glorifying body မဖြစ်ဘူးအဲ့တော့လူသိရင်လူဘပြန်ဖြစ်တယ်ငရဲကလွတ်ယုံနေပဲဒါပေမဲ့မြေရှိုးမိုးပြန်လို့ရတဲ့ဖယားနဲ့ပြည့်ဝသွားတဲ့ glorifying body တော့မဖြစ်ဘူး။ဒါညီကိုအင်္ဂါဝင်ခြင်းနေဒီအရာလေးကိုသတိချက်စစ်ခြင်းနဲ့နော်ဒီတပတ်အမှားထဲမှာဒါကိုစားသုံးတဲ့ခါမှာမြေကြီးဆက်နဲ့ကောင်းဝင်ဆက်အော်မတူပါလား။နော်အခုကတော့ကျွန်တော်တို့ဗါလဲဟို judicial redemption ရွေးနှုတ်ခြင်းပြီးသွားပြီ။အဲ့ရွေးနှုတ်ခြင်းမကယ်တင်ရအောင်လို့နဲ့ပဲဖယားကျင့်တတ်မှုဖယားကိုသူ့ရဲ့ဆက်နဲ့စားသုံးဖို့လို့သေးတယ်ဖယားအသက်နဲ့ကြွယ်ဝလာဖို့နေ့တိုင်းကျွန်တော်အသက်ရှင်နေရခြင်းရအဲ့သူ့ရဲ့ထိန်ချောင်းချင်းကျွေးမွေးခြင်းခံရဖို့ဒါတွေကထိန်ချောင်းချင်းကျွေးမွေးခြင်းခံတဲ့ကျွန်တော်တို့ကိုယ်တိုင်ပင်လေဖယားအသက်နဲ့ကြွယ်ဝလာတဲ့အခါမှာချီကိုယ့်ရဲ့အင်္ဂါဝင်ခြင်းတို့ပါလေဖယားရဲ့သဘောအတိုင်းထိန်ချောင်းတက်သွားတယ်နော်ကျွန်တော်တို့ကိုယ်တိုင်ထိန်ချောင်းခြင်းခံသူတို့ပါလေထိန်ချောင်းတက်တယ်အဲ့တော့အပြင်ထိန်နေတဲ့ကျွန်တော်အင်္ဂါဝင်ခြင်းအရောက်စီတိုင်းကတယောက်နဲ့တယောက်ပါလေထိန်ချောင်းနေသလိုကျွန်တော်အထက်မှာအသက်ရှင်အပြင်နေတဲ့ခရစ်တော်ကလည်းအတွင်းတဲ့အနေနဲ့ဆက်လက်ထိန်းချောင်းပေးနေတယ်။အဲ့တော့ထိန်းချောင်းခြင်းကိုမခံတဲ့သူကလေကိုယ့်ထက်မှာအသက်ရှင်တချို့ကလေအင်္ဂါဝင်ခြင်းထိန်းချောင်းခြင်းကိုမခံဘူးနော်။ငါလာမပြောနဲ့ငါတိပိတာ။ငါလည်းတိပိတာငါဖတ်ပိတာငါနားလည်းပိတာ။အဲ့တော့တူးတောက်တဲ့အသက်ရှင်လာအဲ့တော့အတွင်းကိုယ့်ရဲ့အင်္ဂါဝင်ရဲ့ထိန်းချောင်းခြင်းကိုမခံခြင်းဟာသူကိုယ်၌ကအတွင်းတဲ့အနေနဲ့ဖယားရဲ့ထိန်းချောင်းခြင်းသူမခံဘူး။ဒါကျွန်တော်ရဲ့ညီကိုအင်္ဂါဝင်ခြင်းနဲ့မှเนาะအများကြီးတက်တည်ရှိတယ်เนาะကိုယ့်ရဲ့အင်္ဂါဝင်ထင်းချောင်းကြီးကိုမခံတဲ့အခါမှာတခါလေကိုယ်လာထင်းချောင်းတဲ့လူကထင်တာကကိုယ့်တဲ့ငယ်တဲ့သူလေမင်းကအခုမှမနေ့တနေ့မှနောက်ကပေါက်တာမင်းကနောက်မှเนาะ born again ဖြစ်တာငါ့ကိုလာမပြောနဲ့ဆိုကိုယ့်ကိုလွတ်လွတ်လပ်လပ်အသက်ရှင်တဲ့အခါမှာဘာဖြစ်သွားလဲဆိုလို့เนาะမာယွင်ပျက်စီးဖောက်ပြန်သွားတယ်အသက်ပါတည်ဆုံးသွားတဲ့အင်္ဂါဝင်တွေရှိတယ်အဲ့ဒါကဘာလို့ body တဲ့မှာမရှိဘဲနဲ့အင်္ဂါဝင်နဲ့ထင်းချောင်းခြင်းမခံရအဲ့တော့အင်္ဂါဝင်နဲ့ထင်းချောင်းခြင်းမခံတဲ့သူဟာဘာနဲ့တထက်တယ်ကြလို့ဆိုရင်
အတွင်းရနဲ့အသက်ရှင်ပြီးတဲ့ဖခင်ခင်ကြောင်းကြီးကိုမခံလို့အဲ့တော့ကျွန်တော်တို့မှာနော်အထိန်နေတဲ့ခုရှိတယ်ထိန်ကြောင်းပေးခြင်းကအပြင်ကနေလည်းအင်္ဂါဝင်ခြင်းနဲ့အပြင်ထိန်ကြောင်းခြင်းကိုဖခင်ကနော်အင်္ဂါဝင်လို့ထားပေးသလိုအသက်ရှင်ပြီးတဲ့တေခြင်းပြန်ရှင်တဲ့ခရစ်တော်ဟာလည်းကျွန်တော်ထဲကနေပလဲထိန်ကြောင်းခြင်းကိုပြုတယ်အဲ့ဒါကထပ်တူကြတယ်ထပ်တူကြတယ်အဲ့ဒါဘာဖြစ်လဲဆိုလို့ရှိရင်အဖွဲအစည်းတစ်ခုပေါ်ပေါက်လာဖို့မဟုတ်ဘူးသူ့သာသနာကိုယ်သာသနာအဲ့လိုပေါ်ထွက်လာဖို့မဟုတ်မြေကြီးဆိုင်ရာသာသနာပေါ်ထွက်လာဖို့မဟုတ်ဘဲနဲ့ကောင်းကင်ဆိုင်ရာသာသနာနော် heavenly ministry ကောင်းကင်ဘုံမှာဖျားဖြစ်စေလို့သဘောတဘောက်တိုင်းကောင်းကင်ဘုံမှာဖြစ်နေတဲ့အတိုင်းကောင်းကင်ဘုံမှာရှိတဲ့အတိုင်းကိုယ်ထဲမှာရှိလာဖို့ကိုယ်ထဲမှာဖြစ်လာဖို့အတွက်ဖျားရည်ထားတယ်ချက်တော်ညီကိုအင်္ဂါဝင်ခြင်းအရောက်စီတိုင်းဒီမှာရှိတဲ့ body ထဲမှာရှိတဲ့ခန္ဓာတော်မှာရှိတဲ့အင်္ဂါဝင်ခြင်းအပြင်အပြန်အလှန်ထိန်းချောင်းခြင်းကိုခံခံယူဖို့ကျွန်တော်လက်ချင်းပါအတွင်းထဲမှာအသက်ရှင်ပေးတယ်အတွင်းဒိန်းအတော့ကျွန်တော်ရဲ့တိုးတင်းဖြစ်တဲ့ခရစ်တော်ရဲ့ထိန်းချောင်းခြင်းကိုလည်းဝန်ခံတတ်ဖို့လက်ချင်းပါအဲ့ဒါဆိုလို့ရှိရင်ဖျားရည်ရွယ်တဲ့တော့ပန်းတိုင်းဖျားသခင်ရဲ့စီမံကိန်းဟာကျွန်တော်တို့အပြင်ပြီးမြောက်ပြည့်စုံမှာဖြစ်တယ်အဲ့ထိန်းကြောင်းချင်းကဘလောက်ထိကြီးပါဆိုရင်ဖျားနဲ့လူနဲ့တလုံးတွားတယ်ဖြစ်သွားဘူးနောက်ဆုံးဂျေရုရှလင်မြို့တည်နော်အဲ့ထိဖျားကရည်ရွယ်ထားတယ်နော်ချစ်တော်ညီကိုအင်္ဂါဝင်ခြင်းရောက်စီတိုင်းကျွန်တော်စစ်မှန်တဲ့ထိန်းကြောင်းတဲ့သူစစ်မှန်တဲ့ထိန်းကြောင်းချင်းဒီအရာကိုနော်လစ်လာပိုင်းခြားနော်သင်ယူတတ်ပါစေဝိညာဉ်တော်ဒီကျွန်တော်အရောက်ဆန်ကိုဆက်လက်စကားပြောပါစေလို့အာမင်အာမင်အာမင်